အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့မင်းတင်ကား channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့မင်းတင်ကား channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိန်းတင်စောရဲ့ဟိန်းတင်စောရဲ့တပတ်စာဒုက္ခကြေပွင့်တဲတော်ဘီဟောစင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာရောစင်းယူနာမသိမီမှာကျွန်တော်ရဲ့မင်းတင်ကား channel ကို subscribe လုပ်ရလေးဆိုရင် subscribe နဲ့ like ရပေးတော့ကြပါလိုက်ရန် share လေးလည်းလုပ်ပေးတော့ကြပါခင်ဗျာအားလုံးသောချစ်မိတ်ဆွေချစ်ပါတော်စိတ်ချမ်းသာခြင်းကိုကျေးဇူးပါခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းတင်ကား channel ကနေစုတောင်းမိတာပို့တာလည်းပါတယ်ကြည့်ကြည့်ဆက်လက်ပြီးတော့ဆရာကြီးဟင်းနေစောရဲ့ဟောစင်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးကြပါခင်ဗျာပရမောင်းဆုံးအနေနဲ့ကျွန်တော်တနင်္ဂနွေသားသမီးတွေအတွက်ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်တနင်္ဂနွေသားသမီးတွေအတွက်ကြားလာတဲ့တေရောနမိတ်ကတော့ Queen of Fortune ဆိုတဲ့နမိတ်ကြားပါတယ်နော် Queen of Fortune ဆိုတာကံကြမ္မာရဲ့ကောင်းသောအပြောင်းလဲဖြစ်ခြင်းကိုညွှန်ပြတာပေါ့နော်ဒီနမိတ်ကကြတော့သူကလှဲဘိန်းနဲ့တင်သားတာတနင်္ဂနွေသားသမီးတွေရဲ့ကံတရားမှာလှဲဘိန်းနဲ့တင်သားတာပေါ့လှဲဘိန်းရဲ့တဘောကကြတော့ဗာလဲဆိုတော့လဲပတ်ခြင်းကိုညွှန်ပြတာအဲကြောင့်ဖရာရဲ့ဓမ္မစက်ကြတုပ်ဆိုရင်ဓမ္မစက်ကဓမ္မစက်ကြတော့တရားကိုလဲပတ်တာပေါ့နော်အဲ့တော့တနင်္ဂနွေသားသမီးတွေရဲ့ကံကြမ္မာမှာဆိုရင်လေသူကလှဲဘိန်းနဲ့ပေါ်ပြတာလားအဲ့တော့လှဲဘိန်းနဲ့ပေါ်ပြတာတဲ့အခါကျတော့ဒီဟာလဲပတ်ခြင်းကိုညွန်ပြတာပေါ့လဲပတ်တယ်အဲ့တော့တနင်္ဂနွေသားသမီးတွေကဒီအချိန်မှာကာလကြာကြီးထင်ကုန်နေတဲ့ကြံ့ကြံ့နေတဲ့စီးပွားရေးတွေအလုပ်အကိုင်းတွေငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးလဲပတ်သွားမယ်ကံတာတာမျိုးရှိတယ်ထင်ကုန်နေတဲ့ကိစ္စတွေလဲပတ်သွားမယ်ကြံ့ကြံ့နေတဲ့ကိစ္စတွေလဲပတ်သွားမယ်အဲ့တော့လက်ရှိအပြောင်းလဲတွေဖြစ်တတ်တာပေါ့တော်လက်ရှိအလုပ်ကနေပြီးတော့တခြားလူကိုပြောင်းရတာတို့လက်ရှိအလုပ်ကနေတခြားလူကိုပြောင်းရွှေ့ရတာတို့တာဝန်ထမ်းဆောင်ရတာတို့ကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ဒီကာလမှာကံစားတာကောင်းခြင်းနဲ့အလုပ်ကိုင်းနေငွေကြေးတွေအဆအရအဆင်ပြေခြင်းနဲ့ဆိုရင်တဲ့သူ့ရဲ့ညွှန်ကြားချက်ကဘာလဲဆိုတော့များများလှဲ့ရများများလဲပတ်နိုင်အောင်ကြိုးစားအလုပ်မကောင်းလားမကောင်းရင်ထွက်လိုက်ထွက်ပြီးတော့အလုပ်သစ်ရှာများများသာရှာအလုပ်သစ်ကိုများများထွက်များများရှာများများပြောင်းအဲ့ဒါအဆင်ပြေတယ်နောက်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်လည်းပဲသူကထင်းကုန်နေရနေပြီးတော့ပြန်ပြီးတော့လဲပတ်လာမယ့်ကံတာတာမျိုးရှိတယ်။နောက်လက်ရှိအလုပ်ကနေပြီးတော့တခြားအလုပ်ကိုအပြောင်းနာတို့ရွှေ့တာတို့အပြောင်းလဲတွေဖြစ်တတ်တယ်။အဓိကတော့အပြောင်းလဲသည်ကောင်းတဲ့အပြောင်းလဲကိုညွှန်ပြတာပေါ့။ဒါကြောင့်မလို့လက်ရှိအလုပ်ကနေတခြားအလုပ်ကိုအပြောင်းလဲဖြစ်တတ်တယ်။အပြောင်းရွှေ့ဖြစ်တတ်တယ်။ကာလကြာကြီးထင်းကုန်နေတဲ့ကြံ့ကြာနေတဲ့ရောင်းရွေဝယ်တာကိစ္စတွေကနေပြီးတော့အမြန်အဆင်ပြေသွားတာမျိုးတွေကြုံရတတ်တယ်။ခုမှအိမ်ရောင်းနေထင်းကုန်နေတယ်ပေါ့နော်။ရောင်းမထွက်ဘူးပေါ့။အိမ်ရောင်းနေထင်းကုန်နေတဲ့ရောင်းမထွက်ဘူး။အဲအဲ့ဒါဆိုရင်ဒီကာလမှာအမြန်ဆုံးရောင်းထွက်သွားတာမျိုးတွေဖြစ်တတ်တယ်။အကူကရရကြည့်တဲ့ငွေတွေပေါ့ပြန်မရဘူးတင်းကောကြံ့ကြံ့နေတာမျိုးတွေကြုံတတ်တယ်အဲ့လိုမျိုးကြုံနေတဲ့တင်းကောနေတဲ့ကြံ့ကြံ့နေတဲ့ငွေတွေကိုရှိကိုပြန်ပြီးတော့ဝင်ရောက်လာတာမျိုးတွေဖြစ်တတ်တယ်ဒါကြောင့်မလို့တင်းငွေသားသမီးတွေအတွက်ဒီကာလမှာဆိုရင်တော့နေရာတစ်ခုကနေနေရာတစ်ခုကိုပြောင်းရွှေ့ရတာမျိုးတွေအလုပ်တစ်ခုကနေအလုပ်နောက်တစ်ခုကိုပြောင်းရွှေ့ပြီးတော့တာဝန်ထမ်းဆောင်ရတာမျိုးတွေကြုံတွေ့ရတတ်တယ်အဲ့ကောကို့ကိုနိုင်ငံပြုတဲ့လူတွေကိုကိုကပြန်ပြီးတော့နိုင်ရတာလို့နော်ကိုကပြန်ပြီးတော့အသာစီးရတာလို့အဲ့လိုမျိုးတွေကြုံတတ်တာပေါ့အဲ့တော့ဒီအချိန်မှာတနင်္ဂနွေသားသမီးတွေအတွက်ကိုယ့်ရဲ့အလုပ်အကိုင်းတွေအကြံတီးတွေစိတ်ကူးတွေပို့ပြီးတော့အောင်မြင်မှုရစေချင်တယ်ဆိုရင်မြန်မြန်တွတ်တွတ်လှုပ်တင်တဲ့အချိန်ကာလမျိုးဖြစ်တတ်ပါလေနော်မြန်မြန်လေးလှုပ်ပေါ့အလုပ်ပြောင်းပြခြင်းလည်းမြန်မြန်ပြောင်းပတ်စံတောင်းပြခြင်းလည်းမြန်မြန်တောင်းအတွဲခေါ်တဲ့အယူအဆတွေပြောင်းပြခြင်းလည်းမြန်မြန်ပြောင်းမြန်မြန်ပြောင်းလဲတဲ့အတွက်တနင်္ဂနွေသားသမီးတွေအတွက်စီးပွားရေးတွေအလုပ်အကိုင်းတွေပို့ပြီးတော့အောင်မြင်မှုရလာမှာဖြစ်ပါလေနော်အဲ့တော့ပြောချင်တာတော့တနင်္ဂနွေသားသမီးတွေအတွက်အပြောင်းလဲကိုဝင်မလေးပါနဲ့နော်အပြောင်းလဲကိုဝင်မလေးနဲ့နောက်ကငြိမ်မနေနဲ့ပေါ့အရင်ကိုကိုကိုပြန်ပြီးတော့စဉ်းစားကြည့်လိုက်တနင်္ဂနွေသားသမီးတွေကငါငြိမ်နေလားပေါ့ငြိမ်နေလဲဆိုရင်ဒီချိန်မှာတွတ်တွတ်လဲလဲလှုပ်ရှားဖို့အချိန်ရောက်ပြီလို့ကိုကိုကိုဆုံးဖြတ်ပေါ့မတင်တန်းနေနားထတာကြာပြီဆိုရင်အာမြန်မြန်တက်ပေါ့တင်တန်းနေနားထတယ်မြန်မြန်တက်ပေါ့နောက်အလုပ်တွေနားထတယ်ဟောမြန်မြန်အလုပ်တွေရှောက်မြန်မြန်အလုပ်လုပ်အဓိကတနင်္ဂနွေသားသမီးတွေအတွက်ဒီကလာမှာမြန်ရမယ်မြန်မြန်ဆန်ဆန်စဉ်းစားရမယ်မြန်မြန်ဆန်ဆန်ဆုံးဖြတ်ပြီးလုပ်ကိုင်မယ်ဆိုရင်ဒေတာပေါင်းအောင်မြင်မှုရစေမှာဖြစ်ပါတယ်နော်အဲ့တော့ဖရားရဲ့ဓမ္မစัจ जा ဆိုဓမ္မစัจ जा ဆိုတဲ့သဘောတရားပါပဲတဲ့တရားကိုလဲပတ်တယ်လို့ပဲတဲ့ကျွန်တော်တို့တနင်္ဂနွေသားသမီးတွေကလည်းလှဲဘိန်းတရံရှိတဲ့တဲတော်နမိတ်ကိုညွန်ပြတဲ့တဲတော်နမိတ်ဖြစ်တဲ့အတွက်အလုပ်အပြောင်းရွှေ့နေရာအပြောင်းရွှေ့ငွေကြေးနဲ့ပတ်သက်တဲ့အပြောင်းရွှေ့စီးပွားရေးလုပ်ငန်းဆောင်တာတွေနဲ့ပတ်သက်ပြီးတော့အပြောင်းရွှေ့တွေလုပ်ပြီးတော့ကြိုးစားမယ်ဆိုရင်ပို့ပြီးတော့အောင်မြင်မှုရစေမှာဖြစ်ပါတယ်တနင်္ဂနွေသားသမီးတွေအတွက်ဒီကလာမှာကိုယ့်တို့အတွက်ပဋ္ဌာန်းဆက်တော်ဆက်တဲ့ပုံကိုယ်တွေရဲ့စောင့်ရှောက်ခြင်းတို့နော်ပဋ္ဌာန်းဆက်တော်ဆက်တဲ့ပုံကိုယ်တွေရဲ့အကူအညီစောင့်ရှောက်မှုတွေရရှိခြင်းတွေကြုံရတတ်ပါတယ်ပဋ္ဌာန်းသက်ရှိတဲ့ပုံကိုယ်တွေကပဋ္ဌာန်းသက်တွေရဲ့အိမ်မပေးတာတို့နော်အဲ့လိုမျိုးလေးတွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်အင်မတန်ကောင်းတယ်ပေါ့နော်အပြောင်းလဲတွေကြောင့်တနင်္ဂနွေသားသမီးတွေကလက်ရှိအခြေအနေထက်ပိုပြီးတော့တိုးတက်အောင်မြင်သွားမယ့်ကံတရားမျိုးရှိပါတယ်ဒါဒီကာလမှာတနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့အရာအနေနဲ့ကတော့အဖြူရောင်ရဲ့အစိမ်းရောင်ရဲ့အကျိုးပေးပါတယ်အဲ့တော့အကြောင်းချင်းကကိစ္စကြီးတဲ့ကအဖြူရောင်လေးတွေဝတ်ပါအစိမ်းရောင်လေးတွေဝတ်ပါဟောနောက်တနင်္ဂနွေသားသမီးတွေရဲ့အခြေရေးပေါ့နော်အခြေရေးနဲ့ပတ်သက်တဲ့ကံကြမ္မာတဲ့
အဲ့ဒါလည်းကံကြမ္မာလှဲပိန်းဆိုတော့ကောင်းတော့အပြောင်းလဲဖြစ်တာပေါ့အဲ့တော့တယောက်နဲ့တယောက်အစင်မပြေရာကနေပြန်အစင်ပြေမယ်တယောက်နဲ့တယောက်ဝေးနေရာကနေပြန်ပြီးတော့နီးစပ်တတ်တယ်တယောက်နဲ့တယောက်အထင်လွဲနေတာပေါ့တယောက်နဲ့တယောက်ဝေးကွာနေရာကနေပြန်ပြီးတော့နီးစပ်တတ်တဲ့အချိန်ကာလအခြေအနေမျိုးဖြစ်ပါတယ်အဲ့ဒီကောင်ကကို့အတွက်အကျိုးပေးတဲ့ lucky ကောင်းစေတဲ့နံပါတ်တွေကတော့3စား6ဆုံးတို့6စား3ဆုံးတို့စတဲ့နံပါတ်တွေကတနင်္ဂနွေသားသမီးတွေအတွက်အကျိုးပေးပါတယ်နော်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုလက်ဖက်တော့ကတ်လို့ပူဇော်ပြီးတော့ဆုတောင်းပါအញ្ញံကိုက်ကလေးတွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်နော်ဒါတော့တနင်္ဂနွေသားသမီးတွေအတွက် lucky ကောင်းစေတဲ့နံပါတ်က36ဆုံးဖြစ်တယ်ကံကောင်းစေတဲ့အကြောင်းကတော့အဖြူရောင်အစိမ့်ရောင်ဖြစ်ပါတယ်ညစွာပြချင်းကိုတော့မြတ်ကြီးကိုလက်ဖက်တော့ကတ်လို့ပူဇော်ပြီးတော့ဆုတောင်းပါတနင်္ဂနွေသားသမီးတွေရဲ့ကံစားတာအញ្ញံကိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေပြဆက်လက်ပြီးတော့တနင်္လာသားသမီးတွေအတွက်တဲရော်နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်တနင်္လာသားသမီးတွေအတွက်ကြာလာတဲ့တဲရော်နမိတ်ကတော့ဒုတ်ဆယ်ချောင်းဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်နော်ဒုတ်ချောင်းဆယ်ချောင်းရဲ့သင်္ကေတနမိတ်ပါဒီနမိတ်ထဲမှာဆိုရင်တော့ဒီနမိတ်ထဲမှာဒီနမိတ်ထဲမှာဆိုရင်တော့လူလင်တယောက်ကဒုတ်ချောင်းဆယ်ချောင်းကိုပခုံးထဲမှာထမ်းပြီးတော့အင်မတန်မှလေးလံခရီးဆက်နေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်ဒါတနင်္လာသားသမီးတွေအတွက်ကြာလာတဲ့တဲရော်နမိတ်တဲရော်နမိတ်ရာဆိုရင်တနင်္လာသားသမီးတွေကမနိုင်ဝင်ထမ်းတတ်တဲ့သင်္ကေတမျိုးဖြစ်ပါတယ်တနင်္လာသားသမီးတွေဒီမနိုင်ဝင်ထမ်းတတ်တဲ့ကြည့်ပါအောင်နော်နမိတ်ကိုကြည့်ပါအောင်အင်ဗြဟ္မလေးလံနဲ့အင်ဗြဟ္မပင်မန်းနဲ့လှမ်းမြင်နေရတဲ့ပန်းနိုင်လေးကိုတဲ့စိတ်မောလူမောနဲ့ခရီးဆက်နေရတဲ့သင်္ကေတနမိတ်ဖြစ်ပါတယ်ဆိုတော့ဒိဋ္ဌသမီးတွေကဒီကလာမှာစိတ်မောလူမောဖြစ်ရတတ်တယ်မနိုင်ဝင်နေထမ်းရတတ်တယ်မလုပ်ချင်တဲ့အလုပ်တွေလုပ်ရတတ်တယ်တာဝန်မယူခြင်းတဲ့ဟာတွေကိုတာဝန်ယူရတတ်တယ်မိသားစုကိစ္စတွေဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေအတွက်ပခုံးဝင်ပြီးတော့ထမ်းရတတ်တယ်ကိုမထမ်းလဲရပါတယ်ကိုမထမ်းလဲရကိုမထမ်းလဲထမ်းမဲ့လူတွေရှိပါတယ်ဒါပေမဲ့တနင်္လာသားသမီးတွေကသိတဲ့အတိုင်းပဲလေငါမလုပ်ရင်မဖြစ်ဘူးငါမပါရင်မဖြစ်ဘူးဒီကတော့ငါလုံးမှဖြစ်မယ်ပေါ့အဲ့တော့မိသားစုကိစ္စတွေညီကောင်မောင်နှမနဲ့ပတ်သက်တဲ့ကိစ္စတွေဝင်တော့ဝင်ဖို့တွေကိုကိုကအပင်ပန်းခံပြီးတော့ပခုံးနဲ့ထမ်းရွက်ရတတ်တယ်တဲ့ထမ်းရွက်တော့ဘာဖြစ်လဲစိတ်မောလူမောစိတ်ပင်ပန်းလူပင်ပန်းဖြစ်ရတတ်တယ်တဲ့အဲ့တော့တနင်္လာသားသမီးတွေကဒီကလာမှာဒုက္ခနှစ်မျိုးကြုံမယ်တစ်ခုကငကိုဒုက္ခကြုံမယ်နောက်တစ်ခုကအပိုဒုက္ခငကိုဒုက္ခတော့သိတဲ့အတိုင်းပါလေငကိုဒုက္ခပေါ့အပိုဒုက္ခတော့သိတဲ့အတိုင်းပေါ့ကိုယ်ကိုယ်တိုင်ကတာဝန်ယူခြင်းလှကြည့်ရဲဆိုပြီးတော့เนาะမနိုင်ဝင်တွေဝင်ဝင်ပြီးတော့ထိုင်းရင်တဲ့စိတ်မောလူမောတွေဖြစ်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်ဒါကြောင့်တဏ္ဍာသသမီးတွေအတွက်ဒီကလာမှာစိတ်မောလူမောဖြစ်ရတတ်တယ်မလုပ်ချင်တဲ့အလုပ်တွေလုပ်ရတတ်တာတို့တာဝန်မယူခြင်းတာတွေကိုတာဝန်ယူရတာတို့ဒါမျိုးတွေကြုံရတတ်တဲ့အထူးသတိထားပါအကြံဉာဏ်ပေးတင်တော့နိုင်တဲ့လောက်တော့ဝင်ကိုထောင်းပါထမ်းပါပေါ့နော်နိုင်တဲ့ဝင်လောက်ပဲထမ်းပေါ့ကိုမထမ်းဝင်ကိုမထမ်းရောကိုမထမ်းလည်းအဆင်ပြေသွားမှာပါနော်ကိုမထမ်းလည်းအဆင်ပြေသွားမှာပါအရေးကြီးတာကနိုင်တဲ့ဝင်ကိုထမ်းပြီးတော့ကြိုးစားအားထုတ်တဲ့အချိန်ကာလဖြစ်ပါလေဒီကလာမှာအလုတ်ကိုင်းနဲ့ပတ်သက်ရင်တော့အလုတ်ကအပြောင်းရွှေ့နေရာထိုင်ခင်းအပြောင်းရွှေ့ခက်ခဲတတ်ပါလေအလုတ်ကိုင်းအပြောင်းရွှေ့တွေခက်ခဲတတ်တယ်နေရာထိုင်ခင်းအပြောင်းရွှေ့တွေခက်ခဲတတ်တယ်အလုတ်ပြောင်းမယ်ပြောင်းမယ်ပြောင်းမယ်နဲ့မပြောင်းပြတ်တာမျိုးတွေဖြစ်နေတတ်တယ်နေရာတိုင်းကအပြောင်းအကျွေးတွေလုံမယ်လုံမယ်လုံမယ်နဲ့မပြောင်းကျွေးရတာမျိုးတွေကြုံရတတ်တယ်။ဟောဒီကလာမှာတနင်္လာသားသမီးတွေအတွက်အထူးသတိထားရမယ့်ကိစ္စသည်ငွေချင်းနဲ့ပတ်သက်ပြီးတော့ချင်းကားတာတို့ပတ်စံကိစ္စအာမခံပေးတာတို့သူများအတွက်လိုက်ပြီးတော့လုပ်ပေးတာတို့ခေါင်းရောင်းတာပေါ့ဗျာခေါင်းရောင်းတာပေါ့အဲ့ဒါတွေလုံးဝရှောင်းတင်တယ်တကယ်ကိုအချမ်းမချောက်ကိုရှောင်းတင်တယ်အဲ့ဒါတွေမရှောင်းဘူးဆိုရင်မြင်တဲ့အတိုင်းပဲဝင်တော့ဝင်ဖို့တွေကကိုယ့်ရဲ့ပခုံးပေါ်မှာအများကြီးပဲတစ်ခုပြီးတစ်ခုတိုးပွားလာတတ်တယ်။အဲ့တနင်္လာသားသမီးတွေနိုင်တဲ့လောက်သောဝင်ကိုထမ်းပါငါကိုဒုက္ခနဲ့အပိုဒုက္ခမှာအပိုဒုက္ခတွေမထမ်းသင့်တဲ့အချိန်ကာလဖြစ်တယ်။အလုပ်ကိုပြောင်းရွှေ့နေရာပြောင်းရွှေ့နေတဲ့ပတ်သက်ရင်ပေတာလေးစဉ်းစားချင်းချင်းပြီးတော့မှစူးစမ်းအထုတ်သင့်တဲ့အချိန်ကာလဖြစ်ပါလေ။ခါတဲတော့နမိတ်ရဆိုရင်သူသွားနေတဲ့ပန်းတိုင်ကကြတော့ပန်းတိုင်ကလှမ်းပြီးတော့မြင်နေရတာပေါ့နော်။ပန်းတိုင်ကိုတော့လှမ်းပြီးတော့မြင်နေရတယ်။ဒါတော့တော့ပင်ပန်းနဲ့စိတ်လည်းပင်ပန်းနဲ့လူလည်းပင်ပန်းနဲ့ကိုမလို့ရင်ဘလူးမှလုံးမဲ့လူမရှိလို့ယုံနေရတတ်တယ်။ကိုတာဝန်မယူရင်ဘသူမှတာဝန်ယူမဲ့လူမရှိလို့ယုံကန်နေရတယ်။ဒါပေမဲ့ပန်းတိုင်ကိုတော့လှမ်းပြီးတော့တွေ့နေရတတ်တယ်မြင်နေရတတ်တယ်အဲ့တော့တနင်္လာသားသမီးတွေအတွက်အကျိုးပြောချင်တဲ့စကားတော့ fighting ပေါ့နော် fighting နဲ့လူငယ်တွေပြောသလိုပေါ့နော်တနင်္လာသားသမီးတွေ fighting ဆိုတာအတင်းတာပေါ့ပန်းနိုင်ကလှမ်းပြီးတော့မြင်နေရတတ်တယ်တဲ့ဟိုးရဲ့မလန်းမဝေးဟိုမဝေးတော့တဲ့ကိုယ့်ရဲ့ကြိုးစားအထုတ်မှုကြောင့်ကိုယ့်ရဲ့အခက်အခဲတွေပြေလည်သွားနိုင်တယ်ကိုယ့်မိသားစုရဲ့အခက်အခဲတွေပြေလည်သွားနိုင်တဲ့ကံကြမ္မာမျိုးရှိပါတယ်နော်နေရသူတွေရဲ့အခြေရေးတဲ့အိမ်တော်ရဲ့နဲ့ပတ်သက်တဲ့ကံကြမ္မာမှာကြတော့အချစ်ကဝင်းတော့ဝင်ဖို့ဖြစ်လာတတ်တယ်ပေါ့အချစ်ကဝင်းတော့ဝင်ဖို့ဖြစ်လာတယ်အချစ်ကြောင့်ဝင်းတော့ဝင်ဖို့ဖြစ်တယ်ကိုချစ်တဲ့လူကြောင့်ကို့မှာစိတ်ပင်ပန်းလူပင်ပန်းဖြစ်ရတတ်တယ်ကိုချစ်တဲ့လူကြောင့်ကို့မှာ
ကိုယ့်ရဲ့အိမ်အောင်ဘက်ကြောင့်ကို့မှာဝင်းဒိုးဝင်ဖို့တွေဖြစ်နေတတ်တယ်။အဲ့ဒီဝင်းဒိုးဝင်ဖို့ကိုကလွတ်ချလိုက်သလားဆိုတော့လေလွတ်မချဘူး။အဲ့တော့ကို့ဝင်းဒိုးဝင်ဖို့ဖြစ်တဲ့ချက်သူကိုပဲကိုကဆွဲလန်းနေတာလို့အဲပူညာပူညာနဲ့ဆက်ပြီးတော့ချစ်နေတာလို့အဲ့လိုမျိုးတွေကြုံရတတ်ပါတယ်နော်။အဲ့တော့အခြေအနေပတ်သက်တဲ့ကံတာတာမှာဆိုရင်လေကိုယ်ကိန်းကိုကကိန်းမရှိဘူး။ဒါပေမဲ့ကိုချစ်တဲ့လူကြောင့်စိတ်နှောက်ချက်ဖြစ်စရာလေးတွေတစ်ခုပြီးတစ်ခုကြုံရတတ်ပါတယ်။တော်တင်လာသားသမီးတွေအတွက်ဒီကလာမှာအကျိုးပေးတဲ့အယောင်အင်းနဲ့ဆိုရင်တော့ညီညိုယောင်နဲ့အဝါယောင်နဲ့အကျိုးပေးပါတယ်။အဲ့တော့အကြောင်းတင်ကိစ္စရှိတဲ့အခါညီညိုယောင်ဝတ်ပါအဝါယောင်ဝတ်ပါ။နောက်တီထိုးတာတွေဘာတွေကိုဝါသနာပါတဲ့တင်လာသားသမီးတွေအတွက်လေးအစား9စုံ9စား4စုံဆိုတဲ့ဒီနံပါတ်တွေကိုရှာပြီးတော့ထိုးပါ။လေးအစား9စုံ9စား4စုံပေါ့နော်။နောက်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုပဲပြုတ်စီစမ်းနဲ့စွန့်တက်လို့ပူဇော်ပြီးတော့ဆုတောင်းပါ။အញ្ញံအခိုက်ကလေးတွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်။အဲ့တော့တနင်္လာသားသမီးတွေအတွက်တဲတော်နမိတ်ရအကြံဉာဏ်ပေးတင်တာကတော့မနိုင်ဝင်တွေကိုလွှတ်ချလိုက်ပါနော်။မနိုင်တဲ့ဝင်တွေကိုလွှတ်ချလိုက်ပါ။ပို့ပြီးတော့ဘဝသည်ပေါ်ပါလာမယ်။အောင်မြင်လာမယ်။အစဉ်ပြေလာမယ်ဖြစ်ပါတယ်နော်။မနိုင်ဝင်တွေထမ်းမတာနဲ့မနိုင်ဝင်တွေကြောင့်တနင်္လာသားသမီးတွေကဒုက္ခရောက်တတ်တဲ့တန်တာတာမျိုးရှိပါတယ်။အဲ့တော့ကိုကမနိုင်ဝင်တွေကိုထမ်းတယ်မထမ်းတော့ဘာဖြစ်လဲ။မထမ်းတော့ဘာဖြစ်ပါမထမ်းတော့ဘာဖြစ်လဲမထမ်းတော့ဘာဖြစ်ပါဒါပေမဲ့ကိုယ်စိတ်ထဲမှာဘလို့ဖြစ်နေလဲဆိုတော့ငါမလို့ရင်မပြီးဘူးဒီကိစ္စငါတာဝန်မယူရင်တော့မဖြစ်ဘူးငါလုံးမှဖြစ်မှာပါတိန်လုံးမှလည်းငါပဲလိုက်လုံနေရတယ်ဘာသာကပွားစီပွားစီနဲ့เนาะနောက်ဆုံးကျတော့ကိုယ်ကဘာဖြစ်ဖြစ်လာလဲဆိုတော့လေးလံခြင်းတို့ထိုင်မှိုင်းခြင်းတို့เนาะကြုံတတ်ပါတယ်ဒါကြောင့်တနင်္လာသားသမီးတွေဟာဒီကာလမှာမနိုင်ဝင်နေမထမ်းပါနဲ့လို့အကြံပေးခြင်းပါတယ်เนาะအခြေရဲ့အိမ်တော်ရင်းနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်လေကိုချစ်တဲ့လူကြောင့်ကို့မှာစိတ်ညစ်ရတတ်တယ်။အဲကိုစိတ်ညစ်ရတဲ့အတွက်ကိုချစ်သူကိုစွန့်လွှတ်သလားဆိုတော့မစွန့်လွှတ်ဘူး။ဆက်ပြီးတော့အဲ့ဒါကြီးကိုဆက်ပြီးတော့တွဲနေတတ်တယ်။အဲ့တော့အခြေရဲ့အိမ်တော်ရင်းကွဲကိန်းကွာကိန်းတွေတော့မရှိပါဘူးနော်။ကဲဒါတနင်္လာသားသမီးတွေအတွက်ဟောပေးခဲ့တာဖြစ်ပါတယ်။ကဲဆက်လက်ပြီးတော့အင်္ဂါသားသမီးတွေအတွက်တဲတော်နမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်နော်။ကဲလာပါပြီ။အင်္ဂါသားသမီးများအတွက်တဲတော်နမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်။သင်္ဃာသားသမီးတွေအတွက်ကြာလာတဲ့တဲတော်နမိတ်ကတော့ရှင်ပြန်ခြင်းထမြောက်ခြင်းဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။ရှင်ပြန်ထမြောက်တယ်တဲ့။အဲ့တော့ဘလို့ရှင်ပြန်တာလဲဘလို့ထမြောက်တာလဲဆိုတော့လူသေးတွေထဲထားတဲ့ခေါင်းတလားတွေရှိတယ်။ခေါင်းတလားထဲမှာလူသေးတွေသိနေတယ်ပေါ့။အဲ့တော့ကောင်းကင်ကတမန်တော်ကနေပြီးတော့တဘိုးအက္ခရာမှုတ်လိုက်တာပေါ့။ဒူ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 ဆိုမှုတ်လိုက်တဲ့အချိန်မှာဒီခေါင်းတလားတွေကသိနေတဲ့လူသေးတွေပြန်ပြီးတော့ရှင်သန်လာတယ်ဆိုတဲ့နမိတ်ပေါ့နော်။ဘာသာရေးပြောတာမဟုတ်ပါဘူးနော်။ဒီတဲတော်နမိတ်ကပုံတွေကိုပြောပြတာပါအဲ့တော့အင်္ဂါသားသမီးတွေအတွက်ကြာလာတဲ့တဲတော်နမိတ်ဒီရှင်ပြန်ထမြောက်ခြင်းနဲ့ရှင်ပြန်နဲ့ထမြောက်တယ်ဆိုတော့တေအားနေပြီးတော့ပြန်ရှင်တဲ့နမိတ်ဖြစ်ပါတယ်တေအားနေပြန်ရှင်လာတယ်အဲ့တော့အင်္ဂါသားသမီးတွေအတွက်ရန်နာထားရတဲ့စီးပွားရေးနဲ့ပတ်သက်တဲ့လုပ်ငန်းတွေပြန်ပြီးတော့အသက်ဝင်လာတာတို့ပြန်ပြီးတော့လှုပ်ဖြစ်တာတို့ကြုံမယ်အကြောင်းမျိုးမျိုးနဲ့ရက်နေတဲ့အလုပ်တွေပြန်ပြီးတော့ရှင်ပြန်လာတတ်တယ်အကြောင်းမျိုးမျိုးနဲ့ဝေးကွာနေတဲ့မိတ်ဆွေတွေဝေးကွာနေတဲ့မိသားစုဝင်တွေနဲ့ဒီကာလမှာရုပ်တရက်ပြန်လဲပြီးတော့အဆက်အသွယ်ရတတ်တယ်ပြန်လဲပြီးတော့သတင်းစကားကြားတတ်တယ်ပြန်လဲပြီးတော့စုံစည်းရတတ်တယ်။သူကတဲတော်နမိတ်ရဆိုရင်သူကတေအားနေပြီးတော့ပြန်ရှင်တဲ့နမိတ်ဖြစ်တယ်။ဒါကြောင့်မလို့အင်္ဂါသားသမီးတွေအတွက်ညွှန်ကြားချက်ကနောက်ဆုံးအချိန်ထိလက်မလျှော့ပါနဲ့ပေါ့။နောက်ဆုံးအချိန်ထိနောက်ဆုံးစက္ကန့်လောက်ထိလက်မလျှော့နဲ့။စာမွေးပြေတယ်။ကြိုးစားပြီးပြေမပြေနိုင်တော့ဆိုပြီးတော့ရှော့လက်လျှော့မဖြစ်နဲ့။နောက်ဆုံးအချိန်နောက်ဆုံးစက္ကန့်နောက်ဆုံးမိနစ်ကလေးတွေဟာကို့အတွက်အင်မတန်မှမျောလင့်ချက်တွေပေါ်ပေါက်လာတတ်တယ်။အလုတ်သွားလျှောက်တယ်။အစီငော်မတဲဘူးဒါပေမဲ့စိတ်တမကြားနဲ့။အဲ့တော့အစင်မပြေရနေပြီးတော့ကို့အလုတ်ခန့်တာမျိုးတွေဂျုံတွေ့ရတတ်တယ်။နောက်ဆုံးဂျုံထားတဲ့ငွေတွေနော်အဓိကစီးပွားရေးနဲ့ပတ်သက်တဲ့ငွေချင်းနဲ့ပတ်သက်ပြီးတော့အကြောင်းမျိုးမျိုးနဲ့ဆုံးရှုံးနေတဲ့ငွေတွေအကြောင်းမျိုးမျိုးနဲ့နှိမ့်ညုံနေတဲ့ငွေတွေရုပ်တရက်ပြန်လဲပေါ်ပေါက်လာတာတို့ပြန်လဲပြီးတော့ဝင်လာတာတို့ပြန်ပြီးတော့ရလာတာတို့အဲ့လိုမျိုးတွေဖြစ်တတ်တယ်။အဲ့တော့အဖက်ဖက်ကနေပြီးတော့အင်္ဂါသားသမီးတွေအတွက်ကြာလာတဲ့တဲတော်နမိတ်ကအစင်မပြေရကနေပြန်အစင်ပြေလာမယ်ဆုံးရှုံးနေရကနေပြီးတော့ပြန်လဲပြီးတော့ဝင်ရောက်လာတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဒီကာလမှာစီးပွားရေးအသစ်တွေလုပ်ငန်းအသစ်တွေနဲ့ပတ်သက်ရင်တော့ तू ကညွှန်ကြားချက်ကတော့ဒီအသစ်လောက်ရင်အသစ်ကိုလောက်ရင်ကောင်းမလားအဟောင်းကိုဆက်ပြီးတော့စူးစမ်းရင်ကောင်းမလားလို့စိတ်ထဲမှာမတင်မကြဖြစ်နေတဲ့အင်္ဂါသားသမီးတွေဆိုရင်အဟောင်းကောင်းတယ်အလုတ်ဟောင်းတွေတော့ပြန်ပြီးတော့ရှင်သန်လာတဲ့နမိတ်ဖြစ်တဲ့အတွက်အလုတ်ဟောင်းကိုပြန်ပြီးတော့စူးစမ်းတင်တယ်ပေါ့နော်ဟောကိုယ့်ကိုအလုတ်သစ်ရှောင်းမဲ့လူတွေဆိုရင်တော့ကောင်းပါလေရှောက်ပါဒါပေမဲ့အဲ့လိုစိတ်ထဲမှာပေါ့ဟာတွေးဟဖြစ်နေတာပေါ့ဒီအလုတ်လောက်ရင်ကောင်းမလားအလုတ်ဟောင်းလောက်ရင်ကောင်းမလားအလုတ်သစ်လောက်ရင်ကောင်းမလားအဲ့လိုမျိုးဇဝေဇဝါဖြစ်နေတယ်အဲကိစ္စတွေဆိုရင်အလုတ်ဟောင်းတွေကိုပြန်ပြီးတော့စူးစမ်းအားထုတ်တင်ပါလေ။ဟောလက်ရှိအလုတ်အကိုင်းတွေနေရာထိုင်ခင်းတွေအဲရှာဖွေနေတဲ့အင်္ဂါသားသမီးတွေဆိုရင်အလုတ်ဟောင်းတို့နေရာဟောင်းတွေမှာပြန်ပြီးတော့ရှာတင်တယ်။ဟောဗမာနေကောင်းမလဲလို့စဉ်းစားနေတယ်ဆိုရင်တော်တော်တူးမစဉ်းစားနဲ့။အရင်တုန်းကနေခဲ့မှုတဲ့လမ်း
အရင်တော့နေခဲ့ဦးတဲ့မြို့နယ်အဲ့နေရာလေးမှာသွားကြည့်လိုက်။ဟာအလုတ်ကိုင်းနေပါလေကွာအလုတ်မရှိတာကြာပြီပေါ့နော်။အလုတ်မရှိတာကြာပြီ။အလုတ်သိရကျင်တယ်။ဘဲသွားပြီးတော့ဘသူ့ကိုဆက်သွဲပြီးတော့အလုတ်ရှာရင်ကောင်းမလဲဆိုရင်ကိုနှစ်ကောင်ကလုတ်ခဲ့ဘူးတဲ့အလုတ်ကိုတော်ခဲ့ဘူးတဲ့တထဲကိုရဲ့မိတ်ဆွေသူတို့ကွန်တက်လုပ်ကြည့်ဆက်သွဲကြည့်။တကယ်တည်းငါအလုတ်လေးရှာပြပါအောင်ချက်ချင်းကိုရတတ်တယ်။နော်။အဲကြောင့်အလုတ်ဟောင်းနေနေရာဟောင်းနေပေတာပေါက်ပြန်ဆင်ပြေတတ်တယ်။နောက်စီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်ရင်လုံးဝအစင်မပြေရနေပြီးတော့ပြန်ပြီးတော့တန်ခွင်းခွင်းနဲ့ပြန်ပြီးတော့အစင်ပြေလာတာမျိုးတွေကြုံရတတ်တယ်။နောက်သူ့ရဲ့နမိတ်ကကြတော့ကောင်းကင်တမန်တော်ကဒီလိုဟိုတကိုးမှုတ်လိုက်တာဖြစ်တဲ့အတွက်သူကဘာကိုညွန်ပြတာလဲဆိုတော့အကူညီကောင်းတွေရတတ်တာပေါ့နော်။ကူညီပံ့ပိုးပေးမှုတွေရတတ်တယ်။နတ်ဒေဝတာတွေရဲ့ချစ်ခင်မှုနတ်ဒေဝတာတွေရဲ့ကူညီပံ့ပိုးပေးမှုကိုရတတ်တယ်။အဲ့တော့အင်္ဂါသားသမီးတွေထဲမှာစီးပွားရေးကိစ္စတွေအလုပ်ကိန်းကိစ္စတွေငွေချင်းနဲ့ပတ်သက်ပြီးတော့ထင်းငေါနေတဲ့ကြံ့ကြာနေတဲ့အခက်အခဲကြုံနေတဲ့အင်္ဂါသားသမီးတွေဆိုရင်နဲ့မိမိကိုးကွယ်ရာမိမိယုံကြည်ရာဘာသာတရားဤနတ်ဒေဝတာတွေကိုမေတ္တာပို့သပြီးတော့မေတ္တာပို့သပြီးတော့အထူးကြိုးစားအားထုတ်သင့်တယ်။အဲ့တော့ကျွန်တော်တို့ဒီမြန်မာလူမျိုးတွေမှာကြတော့ယုံကြည်ချက်ကကြတော့လူနဲ့ကျွန်တော်တို့လူသားတွေနဲ့အနီးစပ်ဆုံးကယုတ်ကစိုးပဲ။အဲ့တော့အခက်အခဲကြုံနေတယ်ဆိုရင်အင်္ဂါသားသမီးတွေကယုတ်ကစိုးမင်းကိုမေတ္တာပို့ပါယုတ်ကစိုးမင်းကိုအကူအညီတောင်းပါပေါ့နော်။အဲ့တော့ဆရာကြီးမင်းသိန်းကရဲ့မနှောမယလက်ဆောင်ပေါင်းကြုတ်တဲ့စာအုပ်ထဲမှာဆိုရင်လည်းယုတ်ကစိုးကြီးဒီမှာအကူအညီတောင်းရင်အဆင်ပြေတဲ့အကြောင်းတက္ကန္တနာရေးထားတာပေါ့နော်။နောက်အခုမျက်မှောက်ကမှဆိုရင်လည်းကျွန်တော်တို့တေတကားဆရာတော်ဘုရားကြီးရဲ့ညောင်ဆဲပင်အဋ္ဌိတံဆိုရင်လည်းအဓိကတော့ယုတ်ကစိုးပဲ။ယုတ်ကစိုးကိုမြစ်တာပို့ရတယ်၊ယုတ်ကစိုးအလှူလုပ်ရတယ်၊ယုတ်ကစိုးမှာဆူတောင်းရင်ဆူတောင်းပြည့်တယ်ပေါ့။အဲ့တော့အင်္ဂါသားမီးတွေတွေဒီကာလမှာကြားတယ်တဲရော်နမိတ်ရနတ်ဒေဝတာတွေကိုဆူတောင်းမြစ်တာပို့ပြီးတော့ကြိုးစားရင်ပို့ပြီးတော့အလုတ်ကိုင်းတွေအခွင့်ရေးတွေအခွင့်လန်းတွေအောင်မြင်ဖို့ရှိပါတယ်။အဲငယ်ရွယ်သူတွေအခြေရေးအိမ်တော်ရေးနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့ထူးထူးဆန်းဆန်းပဲတယောက်နဲ့တယောက်ကွဲတော့မလို့လို့ဖြစ်နေရတယ်ပြန်ပေါင်းသွားတတ်တယ်။တယောက်နဲ့တယောက်ဝေးကွာတော့မယ်လို့လို့ဖြစ်နေရနေပြီးတော့ပြန်ပြီးတော့နီးစပ်သွားတတ်တယ်။ဟမ်တောင်းနေတောင်တရားရုံးမှာတက်ပြီးတော့စားကြုံစားတဲ့လက်မှတ်ရေးထိုးမယ်လို့လုံနေရာကနေပြီးတော့ပြန်ပြီးတော့ဘလို့ဘလို့တင့်မြတ်သွားတာမျိုးတွေဖြစ်တတ်တယ်။အဲ့တော့အခြေရေးဆိုရင်လည်းဒီတိုင်းပဲနေနေကလည်းလမ်းကွဲမယ်နေ့ကမကျင်တတ်ဘူးငါတို့အပြီးဖြတ်မယ်အဲ့လိုပြောနေနေတယ်ပဲချစ်သူနေရောက်ပြန်ပြီးတော့နီးစပ်သွားတာမျိုးတွေကြုံရတတ်ပါတယ်နော်။အဲ့တော့ဒီကလာမှာအင်္ဂါသားသမီးတွေအတွက်အကျိုးပေးတဲ့အယောင်အင်းနဲ့ဟာအစိမ်းယောင်လေးတွေအဝါယောင်လေးတွေအကျိုးပေးပါတယ်။ကံစမ်းမဲထိုးတာတွေတီထိုးတာတွေဝါသနာပါတဲ့အင်္ဂါသားသမီးတွေအတွက်တစ်ဆ၅အစုံလို့ငါးစားတက်ဆုံးလို့စတဲ့ဒီနံပါတ်ကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတီဟိုစိတ်တီဟိုစိတ်တပကံပေါ့နော်။ကတ်လူပူဇော်ပြီးတော့ဆုတောင်းပါ။အညာအခိုက်ကလေးတွေပြည့်ပြောက်ပြီးတော့ခေါင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်။အဲ့တော့အင်္ဂါသားသမီးတွေအတွက်ကျွန်ုပ်ကတဲတော်နမိတ်ရာအကြံဉာဏ်ပေးတင်တာကတော့ရှင်ပြန်ထမြောက်နမိတ်ကြတဲ့အတွက်နောက်ဆုံးအချိန်ထိလက်မလျှော့ပါနဲ့။နောက်ဆုံးအချိန်ထိကြိုးစားသင့်တဲ့တန်ကြမှာဖြစ်ပါတယ်နော်။တေရာကနေပြီးတော့ပြန်ရှင်လာမယ်။တော့မအောင်မျောလင်းချက်တွေပြန်ပြီးတော့ဖြစ်လာမယ့်ကံကြမ္မာမျိုးရှိပါလေ။ဒါတော့အင်္ဂါသားသမီးတွေအတွက်တဲရော်နမိတ်ဖတ်ကြားပေးခဲ့တာဖြစ်ပါလေ။ဘုရားသားသမီးတွေအတွက်ကြားလာတဲ့တဲရော်နမိတ်ကတော့ရေခွက်နှစ်ခွက်ဆိုတဲ့သင်္ကေတနမိတ်ဖြစ်ပါလေ။ဒီနမိတ်ထဲမှာဆိုတော့ရေတစ်ခွက်ကရေတွေဟုတ်တဲ့ရေတစ်ခွက်တည်းကိုပြောင်းထည့်နေတဲ့သင်္ကေတနမိတ်ပါ။ဒါဒီတစ်ပတ်ဘုရားသားသမီးတွေအတွက်ကြားလာတဲ့ကံကြမ္မာနမိတ်ဖြစ်ပါလေ။အဲ့တော့သူ့ရဲ့နမိတ်ကလည်းဘုရားသားသမီးတွေအတွက်အပြောင်းလဲဖြစ်ခြင်းကိုညွှန်ပြတာပါနော်။အပြောင်းလဲဖြစ်ခြင်းကိုညွှန်ပြတယ်ခွက်ပလားတစ်လုံးနဲ့ကနေပြီးတော့ရေဟိုးတဲ့ခွက်ပလားတစ်လုံးနဲ့ကတစ်လုံးနဲ့အဲ့လိုမျိုးပြောင်းထည့်တာပေါ့နော်မျက်စိနဲ့မြင်အောင်ပြမယ်ဆိုရင်လက်ဖေးတိုင်းမှာလက်ဖေးဖြော်နေတဲ့လူတယောက်လက်ဖေးဖြော်နေတဲ့ပုံသဏ္ဍာန်မျိုးပါပဲဒါသူ့ရဲ့ထူးခြားချက်ကတော့ခြေထောက်တစ်ဖက်ကိုရေထဲမှာချထားတယ်ခြေထောက်တစ်ဖက်ကကုန်းပေါ်မှာရှိတယ်ကောင်းကင်ကတကိုးစိတ်ဝမ်းဆက်ဝိုင်းဆိုတဲ့တင်္ကြန်ရှိတယ်တတိကံပုံလေးရှိတယ်နောက်ကနေသွားရင်တရဖူတင်္ကြန်ကိုညွန်ပြထားတာပေါ့နော်လမ်းတစ်ခုဖောက်ထားတာပေါ့အဲ့တော့အပြောင်းလဲပြင်ချင်းကိုညွန်ပြအဲ့တော့ဘုရားသမီးတွေအတွက်ဘာတွေပြောင်းလဲမလဲဆိုရင်သူကအတွင်းပြောင်းလို့အပြင်ပြောင်းလို့ရှိတယ်အတွင်းပြောင်းလဲတယ်ဆိုတာကိုယ့်ရဲ့ခန္ဓာကိုယ်ရဲ့ပြောင်းလဲတာပေါ့အပြင်ပြောင်းလဲဆိုတာဒီအိမ်တွေပြောင်းတာလို့အလုပ်တွေပြောင်းတာလို့နေရာတိုင်းကင်းတွေပြောင်းတာလို့အဲ့လိုမျိုးအပြောင်းလဲတွေကိုအပြင်ပြောင်းလို့ခေါ်တယ်ဒီနမိတ်ကကြတော့အတွင်းပြောင်းတာကိုညွှန်ပြတာပေါ့အဲ့တော့ဘုရုသသမီးတွေအတွင်းပြောင်းမယ်အတွင်းကဘာတွေပြောင်းပါလဲနံပါတ်1ခံယူချက်တွေအတွေးခေါ်တွေအယူအဆတွေအလုပ်အကိုင်းအကြံစီတွေစိတ်ကူးတွေကိုယ့်ရဲ့မျှော်လင့်ချက်တွေအဲ့ဒါတွေတူတူကြကြပြောင်းလဲနိုင်တဲ့ကံကြမ္မာမျိုးရှိတယ်အဲ့ဒါလေးတွေကိုလည်းပြောင်းလဲပြစ်နိုင်တယ်ပို့ပြီးတော့ကောင်းကျိုးပေးတတ်တယ်အဲ့တော့ဒီနမိတ်ကကြတော့အပြောင်းလဲပြစ်ခြင်းကိုညွှန်ပြတယ်ကောင်းသောအပြောင်းလဲတွေဖြစ်မယ်မရသေးတဲ့ဟာတွေရတတ်တာပေါ့နော်အဲ့တော့ရေတွေပြောင်းထည့်တယ်အဲ့တော့ရေတွေရတယ်ဆိုတော့နမိတ်ဖြစ်တဲ့အတွက်ဘုရုသပိတွေအတွက်မရသေးတဲ့စီးတိမ်ဥစ္စာတွေရတတ်တယ်မရသေးတဲ့အလုတ်ကိုင်းတွေဝင်လာတတ်တယ်အဲ့တော့ကားဝယ်မဲတို့အိမ်ဝယ်မဲတို့ချမ်းဝယ်မဲတို့အဲ့လိုမျိုးစိတ်ကူးထားတဲ့ကိုယ့်ရဲ့မျှော်လင့်ချက်တွေကိုယ့်ရဲ့ယုံကြည်ချက်တွေအဲ့ဒါတွေတစ်ခုပြီးတစ်ခုရရှိလာတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်အဲ့တော့ဒီချိန်မှာအလုတ်မှာဆိုရင်လည်းယာတုတို့တတ်တယ်သာသာတိုးတက်တယ်နေရာကောင်းကိုသွားပြီးတော့တာဝန်ထမ်းဆောင်ရတာမျိုးတွေဗုဒ္ဓသားသမီးတွေကြုံတတ်တယ်နောက်ထူးထူးခြားခြားပြင်တော့ခုနကပြောခဲ့သလိုပဲအတွင်းပြောင်းဖြစ်တဲ့အတွက်ဗုဒ္ဓသားသမီးတွေအတွက်ညွှန်ကြားချက်ကကြတော့ဖြတ်ခနဲ့ပေါ်ဆက်ခနဲ့လှုပ်လိုက်အ
အဲ့ဒါအောင်မြင်မယ်ဖြတ်ခနဲ့ပေါ့မယ်ကိုယ့်ရဲ့အတွေးကော်တွေအလောက်ကန်တွေအကြံသေးတယ်ယုတ်ဒီရဲ့ဟာဖြတ်ခနဲ့ခေါင်းထဲမှာပေါ်လာတာအဲ့ပေါ်လာတဲ့အတိုင်းလိုက်လှုပ်ပြီးတော့ကိုယ့်ရဲ့ကံကြမ္မာအလောက်ကန်ခွင့်ရေးခွင့်လန်းတွေပို့ပြီးတော့အောင်မြင်မှုရတတ်တဲ့ကံကြမ္မာမျိုးရှိပါတယ်အဲ့တော့အချိန်မစွဲနဲ့ပလန်မစွဲနဲ့ဖြတ်ခနဲ့ပေါ်ဆက်ခနဲ့လှုပ်ကိုယ့်ကိုဘလို့ပဲပလန်စွဲထားတာကိုယ့်ဘလို့ပဲစီစဉ်နေချတာချတာယုတ်ဒီရဲ့ပေါ်လာတဲ့အတွေးကော်တွေယုတ်ဒီရဲ့ပေါ်လာတဲ့အကြံစီတွေအတိုင်းအကောင့်ထဲပေါ်ပြီးတော့ဗုဒ္ဓသာသမီတွေကအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်ထူးခြားတဲ့အနေနဲ့ဗုဒ္ဓသာသမီတွေရဲ့ဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတရားဓမ္မနဲ့ပတ်သက်တဲ့ကိစ္စတွေအဋိဋ္ဌံဝင်နေတဲ့ကိစ္စတွေတဲ့ညံလင်းပေါင်းမြောက်တဲ့ဒီအောင်မြင်မှုရတတ်ပါလေ။အဲ့တော့ဘာသာရေးကိုအင်မတန်မှလိုက်စားနေတဲ့ဗုဒ္ဓသာသမီတွေထူးထူးခြားခြားအသိဉာဏ်ပညာရတတ်တဲ့အဋိဋ္ဌံတွေဝင်နေတဲ့ဗုဒ္ဓသာသမီတွေဆိုရင်ထူးထူးခြားခြားအဋိဋ္ဌံတွေတစ်ဆင့်ပြီးတစ်ဆင့်အောင်သွားတာတို့အဋိဋ္ဌံဝင်ရတာဩအင်မတန်မှစိတ်ချမ်းသာတာတို့အဲ့လိုမျိုးတွေကြုံရတတ်ပါလေ။အဲ့တော့အဓိကတော့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေပေါ့နော်။အကူအညီသွားတောင်းမယ်ဆိုရင်လွယ်လွယ်ကူကူရတတ်တယ်နောက်ကိုရကြကြည့်တဲ့ငွေတွေလည်းကိုယ့်စီကိုပြန်ဝင်လာတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ရေနမိတ်ကိုညွှန်ပြထားတဲ့အတွက်နိုင်ငံသားသင်္ဘောသားတို့နော်နိုင်ငံသားရေချောင်းခကြီးနဲ့ပတ်သက်တဲ့ကိစ္စတွေအင်မတန်မှအကျိုးပေးပြီးတော့ကံကောင်းအောင်မြင်မှုရတတ်တယ်။နောက်ဗိုလ်ရိုးသားသမီးတွေမှာငါတို့ငပိငချောက်ငါလုပ်ငန်းပေါ့နော်ရေလုပ်ငန်းလုပ်နေတဲ့ဗိုလ်ရိုးသားသမီးတွေဆိုရင်ထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ငယ်ရွယ်သူတွေအခြေရေးအနေနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့ပေါင်းစည်းခြင်းအပြောင်းလဲဖြစ်ခြင်းတွေကိုညွှန်ကြားတဲ့သင်္ကေတနမိတ်ဖြစ်တဲ့အတွက်ဝေးကွာနေတဲ့အိမ်အောင်တဲ့တွေပြန်ပြီးတော့ပေါင်းစည်းရတတ်တယ်ဝေးကွာနေတဲ့ချစ်သူနှုတ်ပြန်ပြီးတော့စုံစည်းရတတ်တဲ့အချိန်ကာလဖြစ်ပါလေ။အဲ့တော့အခြေရဲ့အိမ်တော်ရင်းနဲ့ပတ်သက်ရင်ကံတာတာပေါင်းစည်းတဲ့ကံတာတာမျိုးရှိတယ်။စီးပွားရေးအလုပ်ကိုင်းနဲ့ပတ်သက်ရင်တော့တတဖူးနမိတ်ညွန်ပြတဲ့အတွက်ကိုယ့်ရဲ့ရည်ရွယ်ချက်ကြီးမားချက်တွေပြေဝအောင်မြင်နိုင်တဲ့ကံကြမ္မာမျိုးရှိပါလေ။အဲ့တော့ဒီချိန်မှာဗုဒ္ဓဘုရားသမီးတွေအတွက်အကြံဉာဏ်ပေးချင်တာကတော့တဲရောနမိတ်ရာဖြတ်ခနဲ့ပေါ်ဆက်ခနဲ့လို့ရအောင်မြင်မှုရအောင်ယူသင့်တဲ့အချိန်ကာလဖြစ်ပါလေ။အပြောင်းလဲလို့ပို့ဝင်မလေးနဲ့အဲ့ဒီအပြောင်းလဲဟာကိုယ့်ရဲ့ခံယူချက်တွေကိုယ့်ရဲ့အတွေးခေါ်တွေကိုယ့်ရဲ့ရည်ရွယ်ချက်တွေကိုယ့်ရဲ့ရည်မှန်းချက်တွေကိုယ့်ရဲ့စိတ်ကူးတွေကိုယ့်ရဲ့အနာဂတ်တွေအတွက်အပြောင်းလဲဖြစ်ပါလိမ့်မယ်။ကိုယ်ကစတော့မှစင်ကာပူသွားဖို့ရည်ရွယ်ထားတာပဲ။ဒါပေမဲ့လက်တွေ့မှာဂျပန်ကိုသွားပြစ်သွားတာမျိုးတွေဖြစ်တတ်တာပေါ့။ကိုယ်ကဒူဘိုင်းကိုသွားမယ်လို့ကြံစီထားတယ်။ဒါပေမဲ့တကယ်တကယ်ဂျပန်ကိုသွားပြစ်သွားတာမျိုးအဲ့လိုမျိုးအပြောင်းလဲတွေပေါ့။အပြောင်းလဲကတခြားလာတဲ့အပြောင်းလဲမဟုတ်ဘူး။ကိုယ့်ရဲ့နှလုံးသားတွေကကိုယ့်ရဲ့အုံနောက်တွေကကိုယ့်ရဲ့နှလုံးသားတွေကနေပြီးတော့ဖြတ်ခနဲ့ပေါ်လာတဲ့အပြောင်းလဲကြောင့်ကိုယ့်ရဲ့ကံကြမ္မာပွင့်လန်းသွားဖို့ရှိပါလိမ့်နော်။အဲ့တော့အခြေအနေအောင်းနဲ့ပတ်သက်ရင်လည်းပေါင်းစည်းရမယ့်ကံကြမ္မာမျိုးရှိတယ်။အင်မတန်ကောင်းပါလေ။အဲ့တော့ဒီကလာမှာဗုဒ္ဓသာသမီတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာအနေနဲ့အဖြူရောင်တို့နောက်အနဲ့ရောင်တို့အကျိုးပေးပါလေ။အဖြူရောင်အကျိုးပေးတယ်အနဲ့ရောင်အကျိုးပေးတယ်။အဲ့တော့လက်ပွင့်ကျင်တယ်လက်ကောင်းကျင်တယ်ဆိုရင်အဖြူရောင်လေးတွေအနဲ့ရောင်လေးတွေဝတ်သွားပါဆောင်းသွားပါ။နောက်ထီထိုးတာတွေပါလေဝါသနာပါတဲ့မိတ်ဆွေတွေပေါ့နော်။ကံစမ်းမဲထိုးတာတွေပါလေဝါသနာပါတဲ့မိတ်ဆွေတွေအတွက်ဒီတစ်ပတ်အတွက်လက်ကြီးကောင်းတဲ့နံပါတ်ကတော့၁၄၄ဆုံးနောက်လေးစား၁ဆုံးပါနော်အပြန်ပြန်လန်လန်ပေါ့၁လေး၄၁အဲ့ဒီနံပါတ်တွေအကျိုးပေးပါလေ။နောက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဂန္ဓမာပန်ကတ်လူပူတော်ပြီးတော့ဂန္ဓမာပန်၉ပွင့်ဂန္ဓမာပန်၉ပွင့်ကတ်လူပူတော်ပြီးတော့ဆုတောင်းပါအញ្ញံအခိုက်ကလေးတွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါလေနော်။ဒါတော့ဒီတစ်ပတ်ဘုရိုးသားသမီးတွေအတွက်ကြားလာတဲ့တဲတော်နမိတ်ကိုကံကြမ္မာဖတ်ကြားပေးခဲ့တာဖြစ်ပါလေ။ဘုရိုးသားသမီးတွေအတွက်ညွှန်ကြားချက်ကတော့ဆက်ခနဲ့ပေါ့ဖြတ်ခနဲ့ပေါ့ဆက်ခနဲ့လောက်ပါနော်။ဖြတ်ခနဲ့ပေါ်ဆက်ခနဲ့လောက်ဗေဒသမီးတွေအတွက်ကြာလာတဲ့တေရောနမိတ်ကတော့ကွယ်ပလား၅လုံးရဲ့သင်္ကေတနမိတ်ဖြစ်ပါတယ်နော်ကွယ်ပလား၅လုံးကွယ်ပလား၅လုံးသင်္ကေတဓမ္မဆိုရင်နော်လူတစ်ယောက်ကခေါင်းငိုက်ဆိုင်ကြပြီးတော့စိတ်ဓာတ်တွေအတုံးယုံကြနေတယ်ကွယ်ပလား၅လုံးရှိတာ၃လုံးကမှောက်သွားတာပါနော်ကျန်တဲ့၂လုံးကတော့ပဂရိတိုင်းရှိနေတယ်ဒါတချို့တော့ဝက်ဆုံးရှုံးခြင်းတချို့တော့ဝက်နစ်မြုပ်ခြင်းအလုပ်တွေဆက်လုပ်ခြင်းတွေကုန်ခန်းနေတာမျိုးညွန်ကြတဲ့ညွန်ပြတဲ့သင်္ကေတနမိတ်ဖြစ်ပါတယ်ဘေးမှာဆိုရင်တော့မြေအလေးတစ်စင်းဟာစီးစင်းနေပြီးတော့ဘေးမှာဆိုရင်တော့မြေကူးတရားလေးတစ်ခုထည့်သွင်းပြီးတော့ဖော်ပြထားတဲ့သင်္ကေတနမိတ်ဖြစ်ပါလေ။အဲတော့ကြာတော်လေးသားသမီးတွေအတွက်ဒီကလာမှာဆိုရင်တော့ညွှန်ကြားချက်အရဆိုရင်တော့စိတ်ညစ်စရာလေးတွေတစ်ခုတစ်ခုကြုံရတတ်တယ်စိတ်ဓာတ်ကြစရာလေးတွေတစ်ခုတစ်ခုကြုံရတတ်တယ်။ဥချိုးသလိုဖြစ်တတ်တာပါနော်။ဥချိုးသွားတာ။စိတ်ဘာရေးဥချိုးသွားတယ်အလုပ်အကင်တွေဥချိုးသွားတယ်။ဟာစိတ်ဓာတ်ကိုချက်ချင်းကိုရုပ်တရက်ကြီးကြာသွားတတ်တယ်။ကိုယ်ပတ်စံ၁၀သိန်းကိုထုတ်ပြီးတော့ရင်းလိုက်တာ။ဟာရုပ်တရက်ကောက်ကန်ကြီး6သိန်းလောက်ကုန်သွားတာမျိုးပေါ့နော်။ဘာမပြောညာမပြောနဲ့6သိန်းလောက်ပလုံသွားတာ။ကိုကလုပ်ငန်းတစ်ခုလုပ်စပြီးတော့လုပ်လိုက်တယ်။လုပ်အစမကောင်းပေါ့။အစမကောင်းအဲ့လိုမျိုးတွေဖြစ်တတ်တယ်။အဲ့တော့ကာယကံကျင်ဖြစ်တဲ့ကိုသည်တဲ့လုံလုံနေနဲ့စိတ်ဓာတ်တွေကျနေတတ်တယ်။လုံလုံနေနဲ့အလုပ်တွေဆက်လုပ်ခြင်းစိတ်တွေကုန်ခန်းနေတတ်တယ်။အလုပ်တွေဥချိုးသွားသလိုဖြစ်တတ်တယ်။အလုပ်တွေစီးပွားရေးလုပ်ငန်းတွေဥချိုးသွားသလိုဖြစ်တတ်တယ်။အဲ့တော့စိတ်ဓာတ်ကြစရာတွေကျုံသွားတတ်တာပေါ့။ဒါပေမဲ့တဲတော်နမိတ်ကညွှန်ကြားချက်ကခွပလား၅လုံးရှိတယ်တဲ့၃လုံးမှောက်သွားတယ်တဲ့သင်မစိုးရိမ်နဲ့တဲ့ကျန်တဲ့၂လုံးနဲ့ဆက်လုပ်ဖို့ညွှန်ပြတာကျန်တဲ့၂လုံးနဲ့ဆက်လုပ်ပါတဲ့ဒီဒုက္ခအစင်မပြေတဲ့ကံနေလွန်မြောက်အောင်ဟိုဘက်ကနေပြီးတော့တရားလေးနဲ့ဒါကူးနိုင်တာပေါ့နော်ကူးခတ်နိုင်တာပေါ့ဒါမှမဟုတ်ကြာတော်ပရိသတ်သမီးတွေအတွက်တဲတော်နမိတ်က
Let's see, say that Johnny does go say that go and call them. No let them many does no let you, Jambido, Jan Loba. Hello, you, Saloba. A summer gone with me, a non page on an etching in your day, Jome. A brother said, Ain't you there, Chalding Song Jones, Lady Jan, I lady in it, Jan Saloba. Don't they, Janet, don't they, Jan Salo, Madame Jan, Madame, Jan Salo, Diga, Calabria, the media, and your Jagger, Jan Loba. He going, I like Johnny, are you, Melodian, going, I like Jamlin, say that Jamlin, Jamido Sadima. Come on, Machine City and Iran, Jamido Yoma, Machine City and Iran, and the Kagari and Ibido, Yom Papa. They talk about Nagama, simply, man. They talk about Nolin Jadi, Pimio Labu, Omni Labu, Shiba. Tell a bit of pain, a day Nagage, Nagage, Gala Doma City, they are. No? A take up, so strong get out of it, then dream in it. I get on your two drupe. Pama, a Jomia. A bit of Bama say that Janita, I already Yom Papa. A Valo Amle, and Nagad, Calabria Midi. I'm a city and running up Jan Chame, they talk about Saint Pima. Tangadwe, no, things are there. Go on my Jonga Hario, things are look the board Tabido, Joda Adomazo, and Jalabri Tadmi, they talk about Nagadi, Omnima Kanjamu Shiva. Tanoga, Nale, and Dodina, Quebalang, Nalo, see there, don't know what all see that I'm a pout valable, that gong valable, so shown valable. Tabago Nalo, Jandi. I think Nalo, Pawau, Jambido, he's out in the Chengalapse Bale, Jalabri Tadmi, where now a low Jamboro, near Jamboro. No, I demar. Oh, season it, Calabria, that me, she doesn't, don't demar. No, a same objera, low do, target, loma, a same objera, but when you target, a same objera, see why long and you, loma, young lebla, a young le, lobido, choda, auto dinner, digaro, no linja, tisaba, jambido, lo dinner. Now you got Lumioja, bada dana, bade, conjo, chanda, yada de, now Calabria, that me, ma piba, kide, nanganya, kide, bono, babo, seku, nere, Calabria, that me, where to do jaja, omimu yada de, chengalapse pal, not di calama. See why never they know, attend a bit in our car, say them Javan at Joda Dine, Homimu, Tijaba, Yao, Joda Dine. Now, Jalabri Dal Media, a cheer, ain't no in a patrick and Mamma Sueno, Di Calama, a cheer in a patrick and ain't no in a patrick and Sueno. Go chitu, are it, go, Poma. Yevo, you ever say she did chitula. Yevo, you ever say machine. Go, same as Jerry Jama, go, son of Dome, chitula, Raude. Tijaba, that at Tiame, a chain galapse by. Hanqua, a low guy, Lima, Tingo Dale. Coach do a go, Jadi Pila, go Yevo Yabese Shila. Tama go, son Lovido, Pacquas, what the last are, DJ Ma, Poba made, the Dava Poba Tapal. Hello, Logan and Diane, Achi Jama, Piamiata de Chinkala, Chapal. Logan and Diale, Yaika de, Coach do a go, target as in a Twabi, one. Hello, Logan and Diara, Yaika de, Coach do Liara go, Yevo Yabese, a pine, go nan, if you don't, go Jada Reda, Amgen and Ochavo, the Lua Pieta Dava, Alamu Abe, Abe, go up, go Chima, Povido, same Jirate. ကျွန်တော်တို့ဟိုစိန်လားကြောက်ခဲလားကြောက်ခဲတလေလားဆိုတာကိုပေါ်မဲ့အခြေအနေအိမ်အောင်ရေမျိုးဖြစ်ပါတယ်เนาะအဲ့တော့ဒီကလာမှာအရေးကြီးတာတော့ကြာလာပြေသားသမီးတွေအတွက်စိတ်ဓာတ်မကြဘူးပါပဲเนาะခေါင်းငိုက်ဆိုင်ကြနေတဲ့ဘဝကနေပြီးတော့ခေါင်းငိုက်ဆိုင်ကြမဲ့ဘဝကနေပြီးတော့ခေါင်းကိုပြန်ပြီးတော့မတ်နိုင်အောင်ကိုမရှိတဲ့ခွဲပလားနှလုံးနဲ့ပြန်ပြီးတော့ကြိုးစားအားထုတ်တဲ့အချိန်ကာလ
န်သမဲတို့ဓာတ်တွေဝါသနာပါတဲ့မိတ်ဆွေတွေဟာနှစ်စာ6ဆုံး6စာနှစ်ဆုံးစတဲ့ဒီနံပါတ်ကိုရှားပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုနွားနို့ကတ်လူပူသွားပြီးတော့ဆုတောင်းပါအញ្ញံခိုင်ကလေးတွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်ဆိုတော့ဇာတာပရိသသမီးတွေအတွက်တဲတော်နမိတ်ရာအကြံဉာဏ်ပေးချင်တာကစိတ်ဓာတ်ကြနေရာကနေပြီးတော့ယုံထွက်ပြီးတော့ကြိုးစားအားထုတ်တဲ့အချိန်ကာလဖြစ်ပါတယ်နော်ဘုရားသာသမီတွေအတွက်ကြာလာတဲ့တေရောနမိတ်ကတော့ The Sun နဲ့ The Sun ဆိုတော့နေမင်းကပ်ပေါ့နော်နေမင်းရဲ့သားတော်တဲ့နမိတ်ဖြစ်ပါတယ်တဲ့ဘုရားသာသမီတွေအတွက်တေရောနမိတ်ကနေမင်းရဲ့သားတော်ဒီနမိတ်ထဲမှာဆိုရင်တော့အိမ်မရမထွန်းလင်းနဲ့တောက်ပတဲ့နေမင်းအလင်းရောင်ရဲ့ရှေ့မှာနေကြပန်းလေးတွေပွင့်နေတယ်နော်ကလေးလေးတယောက်ကမြင်းစီးပြီးတော့မြင်းစီးနေတဲ့ခရီးထွက်နေတဲ့တင်ကြတာနမိတ်ဖြစ်ပါတယ်အဲ့တော့ဒီနမိတ်ကဘာကိုညွှန်ပြတာလဲဆိုတော့တောက်ကြသာသမီတွေအတွက်ထွန်းလင်းခြင်းနဲ့တောက်ပခြင်းနဲ့အဲ့လိုနမိတ်ကိုညွှန်ပြအစွမ်းကုန်ကိုအလင်းရောင်ရမယ်ကံကြမ္မာနမိတ်ဖြစ်ပါတယ်။ဒါနေလုံးကြီးကမနဲ့ဆိုရင်ထွက်သွားတယ်ညနေဆိုရင်ဝင်သွားတယ်။အဲနေလုံးအလင်းရောင်ရဲ့အောက်မှာပန်းလေးတွေကဖူးပွင့်နေတယ်ဝေစာနေတယ်။အဲတော့ကလေးတယောက်လိုနမိတ်ကိုညွန်ပြထားတယ်။အဲတော့တောက်ကြသားသမီးတွေအတွက်ဒီကလာမှာဆိုရင်တော့ကလေးလေးလိုပဲကျင့်ပါတဲ့။ကလေးလေးတယောက်ကစိတ်နေစိတ်ဓာတ်မျိုးရအောင်ကျင့်ကြမယ်။အဓိကတော့ဖြူစင်ပါပေါ့။အဓိကဖြူစင်ပါ။ကိုကိုကိုတိုင်းဖြူစင်ပါ။သူတစ်ပါးအပေါ်မှာလည်းဖြူစင်ပါ။ဖြူစင်မှုတွေနဲ့ဆက်ဆံပါ။ဟောတော့ကြောက်ကံတရားအရာဆိုရင်ကံတရားကောင်းတယ်။အမကလိန်ကကြည့်တယ်မလုံနဲ့သူများကိုလှဲရမယ်ပတ်ရမယ်အကွက်ရွှေရမယ်အကွက်ချရမယ်အဲ့ဒါတွေဘာမှမလုံနဲ့တောက်ကြသားသမီးတွေစံပယ်ဆိုတော့ရိုးရိုးလေးပဲသွား
အလုပ်ကိုရိုးရိုးသားသားပဲကြိုးစားနော်ကိုယ့်ရဲ့မျောလင်းချက်တွေရိုးရိုးသားသားပဲပြေဝလာတတ်တယ်အောင်မြင်မှုရလာတတ်တယ်ပြောချင်တာတော့ညံမကွန့်နဲ့ပါနော်ပြောချင်တာတော့တောက်ကြတာသမီးတွေကညံကွန့်တရားမလို့အလိုလိုနေနေဟိုမှအစဉ်ပြေနေတတ်တယ်အလိုလိုနေနေဟိုကံကောင်းနေတတ်တယ်အလိုလိုနေနေဟိုမှအောင်မြင်နေတတ်တဲ့ကံကြမ္မာမျိုးရှိပါတယ်နေမင်းကကြတော့သူကတနင်္ဂနွေကျိုးကိုစားပြူတာပေါ့တနင်္ဂနွေကျိုးကကျွန်တော်တို့ဘေးဒီမှာဆိုရင်တော့ဖခင်တွေအဖတွေကိုကိုစားပြူတယ်။ဒါပေမဲ့တာကြသားသမီးတွေကဖခင်ကြီးကအကူအညီရတတ်တယ်။ဖခင်တန်ကအကြံကောင်းညံကောင်းတွေရတတ်တယ်။ဖခင်ကိုတိုင်ပင်ပြီးတော့လုပ်မယ်ဆိုရင်အောင်မြင်မှုရတတ်တယ်။နောက်တစ်ခုကတာကြသားသမီးတွေအတွက်ဒီကာလမှာအိမ်တော်တွေနေနဲ့သားသမီးရင်သွေးရတနာရတတ်တယ်။ရတဲ့သားသမီးရင်သွေးရတနာသည်အကျိုးပေးတတ်တဲ့အချိန်ကာလဖြစ်ပါတယ်။အခါမလင့်ဆိုတာဒီရဟန်းတန်ကားတွေကိုပေါ့နော်အစီအစဉ်မရှိဘဲနဲ့အလူအတန်းတွေထပြီးတော့ရုပ်တရက်ဆောင်ရွက်ရတာမျိုးတွေဖြစ်တတ်တယ်။ကိုယ့်ရဲ့အိုးအိမ်နေရာတိုင်ခင်းကိုရမ်းတန်ကားတွေဘာသာရေးနဲ့ပတ်သက်တဲ့ပုံကိုယ်တွေကြွားရောက်လာတာမျိုးတွေဖြစ်တတ်တယ်။ထွက်လာတဲ့အတွက်ကိုယ်ကအလူဒါနတွေလောက်ရတာမျိုးတွေကြုံရတတ်ပါလေနော်။အဲ့တော့မြင်းနမိတ်ပါတဲ့အတွက်ခကြီးနဲ့ပတ်သက်တဲ့ကိစ္စတွေအောင်မြင်မှာပေါ့။ပြည်တွင်းခကြီးတို့ပြည်ပခကြီးတို့အလုပ်ကိုင်းနဲ့ပတ်သက်တဲ့ခကြီးတွေအောင်မြင်မှုရတတ်တယ်။ဝန်ထမ်းတွေဆိုရင်တော့ယာတုတိုးတတ်တယ်။ကိုပိုင်စီးပွားရေးလုပ်ငန်းတွေအင်မတန်မှတိုးတက်အောင်မြင်မဲ့ကံကြမ္မာမျိုးရှိပါတယ်။အဲ့တော့ပြောချင်တာကတော့ကလေးလေးတယောက်တို့ဖြူစင်ပါလုံးဝညံမကွန့်နဲ့ရိုးရိုးသားသားပဲကြိုးစားတေတာပေါအောင်မြင်မှုရမယ်လုံးဝအခက်အခဲတွေစိုးစိုးရွားရွားမကြုံနိုင်ပါဘူးနော်ဒါတောက်ကြသားသမီးတွေအတွက်ဒီကာလမှာညွန်ပြကျင်တဲ့တဲတော်နမိတ်ရာအခြေရေတို့အိမ်တော်ရေးနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်လည်းကိုချစ်သူနဲ့လက်ထရရာတို့ကိုချစ်သူနဲ့ထိတ်များမင်္ဂလာပြုရတာတို့ဒါမျိုးလေးတွေကြုံရတတ်ပါလေအင်မတန်ကောင်းတယ်နော်ပန်းပွင့်တဲ့နမိတ်ဖြစ်တဲ့အတွက်လုံးသမားကိုင်းသမားစီးပွားရေးလုပ်ငန်းတွေမှာတိုးတက်ခြင်းအောင်မြင်ခြင်းတွေဖြစ်တတ်တယ်ကိုပိုင်လုပ်ငန်းထူထောင်တာတဲ့မိတ်ဆွေတွေဆိုရင်လည်းလုပ်ငန်းတွေတိုးတက်တာမျိုးတွေကြုံရတတ်တယ်ဒါကြီးခုမှလှုပ်ဆလှုပ်မဲ့လူတွေဆိုရင်လည်းအလုပ်ကံဒီအစဉ်ပြေတာမျိုးတွေတောက်ကြသားသမီးတွေကြုံရတယ်။အဓိကတော့တောက်ကြသားသမီးတွေအတွက်အရေးကြီးဆုံးကတော့ကလိန်ကကျစ်မလုံးနဲ့အကွက်မရွှင်နဲ့နော်ရိုးရိုးသားသားပဲရိုးရိုးလမ်းရိုးအတိုင်းလေးပဲလိုက်ပါ။နော်ဒေတာပေါအောင်မြင်မယ်။ကိုယ်မရှိတာကြီးကိုအရှိလုပ်ပြီးမပြောနဲ့နော်လိန်နာတွေပတ်တာတွေကလိန်ကကျစ်လှုပ်တာတွေအဲ့ဒါတွေဘာမှမလုပ်နဲ့။ကျတော့နမိတ်ရာဖြူဖြူစင်စင်လေးပဲဒီကာလကိုဖြတ်တန်းပါ။ဒေတာပေါကိုလိုချင်တဲ့အောင်မြင်မှုကိုဒေတာပေါရရှိစေမှာဖြစ်ပါလေနော်။အဲဒီကလာမှာတောက်ကြသားသမီးတွေအတွက်အကျိုးပေးတဲ့အရာအနေနဲ့ဆိုရင်တော့အပြာရောင်တို့အနီရောင်တို့အကျိုးပေးပါတယ်အဲတော့အနီရောင်လေးတွေအပြာရောင်လေးတွေဝတ်ပါဆောင်းပါတီတော်တာတွေဝါသနာပါတဲ့မိတ်ဆွေတွေ၃စာ9စုံတို့9စာ3စုံတို့စတဲ့နံပါတ်တွေရှားပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုအုံတို့ခေါက်ဆွဲကတ်လူပူသွားပြီးတော့ဆုတောင်းပါအညာအကိုင်ကလေးတွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်ဒါတော့တောက်ကြသားသမီးတွေအတွက်တဲတော်နမိတ်ဖတ်ကြားပေးခဲ့တာဖြစ်ပါတယ်ကဲဆက်လက်ပြီးတော့စနေသားသမီးတွေအတွက်တဲတော်နမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်။စနေသားသမီးတွေအတွက်ကြားလာတဲ့တဲတော်နမိတ်ကတော့ကျဲပွင့်၄ပွင့်ရဲ့တင်ကြတာနမိတ်ဖြစ်ပါတယ်နော်။ကျဲပွင့်၄ပွင့်ရဲ့တင်ကြတာနမိတ်ပါ။ဒါစနေသားသမီးတွေအတွက်တဲတော်နမိတ်ဖြစ်ပါတယ်။ဒီတဲတော်နမိတ်ထဲမှာဆိုရင်တော့လူလင်တယောက်ကခြေတော်အောင်မှာအောင်မြင်မှုတွေကိုကိုးစားပြုတဲ့9000ကျဲတင်ကြတာတွေကိုနင်းထားတယ်။ခေါင်းပေါ်မှာလည်းပဲ9000ကျဲတင်ကြတာကိုရွက်ထားတယ်။ရင်ထဲမှာလည်းပဲ9000ကျဲတင်ကြတာကိုပိုက်ထားတယ်နမိတ်ဖြစ်ပါတယ်။ဒါစနေသားသမီးများတွေကြားလာတဲ့တဲတော်နမိတ်ပါနော်။အဲ့ခြေတော်အောက်က9000ကျဲရဲ့ရင်ပတဲက9000ကျဲရဲ့ခေါင်းပေါ်မှာ9000ကျဲရဲ့ဘာကွာလဲဆိုတော့ပစ္စုပန်အတိတ်အနာဂတ်ကာလသုံးပါးမှာပိုင်ဆိုင်မှုတွေတိုးပွားလာမဲ့သင်္ကေတနမိတ်ဖြစ်ပါတယ်။တဲတော်မှာကျတော့9000ကျဲကိုအောင်မြင်မှုတွေနဲ့သင်စားရတာပေါ့နော်။အဲ့တော့စနေသားသမီးတွေဟာပိုင်ဆိုင်မှုတွေစက်တည်မင်္ဂလာတွေနော်အဖက်ဖက်ကနေပြီးတော့ပြည့်စုံလာမယ်တဲ့။နောက်ပြိပခရီးတွေမရောက်ဘူးသေးတဲ့အရတ်ဒေတာတွေကိုရောက်ရတတ်တယ်။မရောက်ဘူးသေးတဲ့အရတ်ဒေတာတွေကိုတွားရောက်ရတတ်တယ်။ပြိပခရီးနိုင်ငံခြားခရီးတွေအတွက်အောင်မြင်မှုရတတ်တယ်။သောစနေသားသမီးတွေတဲ့မှာပြိပခကြီးတွေနိုင်ငံခြားခကြီးတွေနဲ့ပတ်သက်ပြီးတော့ကြိုးစားနေတဲ့ကြိုးပမ်းနေတဲ့အားထုတ်နေတဲ့စနေသားသမီးတွေဆိုရင်တေချာပေါအောင်မြင်မှုရတတ်တယ်ပေါ့နော်။အဲဒီကတော့မှစနေသားသမီးတွေအတွက်သူကရရှိတဲ့နမိတ်လို့ကိုယ့်ကိုယ်ကိုနားလည်ပြီးတော့ကြိုးစားတင်တယ်။အဲတော့အလုရှာနေတဲ့စနေသားသမီးတွေဆိုရင်လွယ်လွယ်ကူကူအလုရတတ်တယ်။လစာကောင်းတဲ့အလုရတတ်တယ်။ကိုလိုချင်တဲ့အလုကိုရတတ်တယ်။ဟောရမယ့်နမိတ်ဖြစ်နေလို့ပေါ့နော်။ဟောငွေချင်းနဲ့ပတ်သက်ပြီးတော့ကိုကလိုက်ပြီးတော့ရှာပွေနေတဲ့ဆိုရင်စနေသားသမီးတွေဟာငွေရပေါက်ရလန်းအများကြီးနဲ့ကြုံတတ်တယ်။ကိုကငွေကြေးအကူအညီသွားတောင်းနေဆိုရင်ရတတ်တယ်။ငွေကြေးသွားချီးငားတယ်ဆိုရင်လည်းလွယ်လွယ်ကူကူရတတ်တယ်။အဲ့တော့ကိုကမှရှိတဲ့ရှာပွေနေတဲ့ငွေရတတ်တယ်လို့ကိုကသူများကိုပေးစရာရှိတဲ့ငွေတွေဆိုရင်လည်းပဲစနေသားသမီးတွေကဒီကာလမှာချောချောမောမောရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ရမယ်အချိန်လို့နားလည်ပါ။ခကြီးနဲ့ပတ်သက်တဲ့ကိစ္စတွေကောင်းပါလေ။ဒီကာလမှာစနေသားသမီးတွေအတွက်အထူးသတိထားရမယ့်ကိစ္စအထူးသတိထားရမယ့်ကိစ္စပါလေဆိုတော့ကက်စီနေတာ။ကက်စီနေတာကက်စီနေတာနော်ကက်စီနေတာပဒနေဒါကုတ်ကပ်ပြီးတော့နည်းအဲ့ဒါမကောင်းအရင်ကစီနေတယ်လို့ညွန်ပြတာပါနည်းနည်းပါးပါးစစ်စစ်ဖွေဖွေကိုမဆိုးလို့ဘောနော်
နည်းနည်းဘာဆက်စစ်ဖို့ဘူးဆိုလို့စနေသားသမီးတွေမှာအရန်ကက်စီနေနေတဲ့စနေသားသမီးတွေဆိုရင်မကောင်းပေးစရာကြီးအရန်ကြီးဒီမှာထွေးပွေပြီးတော့သိတယ်မလားအများကြီးကိုတကယ်ကိုချုပ်ကပ်ပြီးတော့အဲ့ဒါမျိုးဆိုရင်မကောင်းနည်းနည်းစွန်ကျဲစရာကြီးတွေကိုစွန်ကျဲပါပေးစရာကြီးတွေကိုပေးပါလှူစရာကြီးတွေကိုလှူပါဝင်ငွေနဲ့ထွက်ငွေနဲ့မျှမျှတတအနာဂတ်နဲ့ပိစုံပန်နဲ့မျှမျှတတစူးစမ်းအားထုတ်သင့်ပါလေနော်အဲ့တော့ငွေကြေးကက်စီနေခြင်းကြောင့်တဲ့ငွေကြေးကက်စီနေခြင်းကြောင့်တဲ့မိသားစုအဆင်မပြေဖြစ်တတ်တဲ့ငွေကြေးကက်စီနေခြင်းကြောင့်လုပ်ပေါ်ကင်ဘက်တွေနဲ့အဆင်မပြေဖြစ်တတ်တယ်။ငွေကြေးကိုကက်စီနေခြင်းကြောင့်သူတစ်ပါးတို့ရဲ့အထင်မြင်လွဲမှားခြင်းကြုံမှတ်တတ်ပါလေတဲ့နော်။ဟမ်ကက်စီမနေပါဘူးဆရာလေအေးဟုတ်ပြီဟုတ်ပြီနော်။ကက်စီမနေတဲ့ဒီမှာတဲတော့နမိတ်ရကက်စီနေတဲ့နမိတ်ကြလို့နော်အဲ့ဒါကိုပြောခြင်းဖြစ်ပါလေ။အဲ့တော့အလုတ်ကင်တွေအခွင့်ရတွေအခွင့်လန်းတွေကံကြမာတွေကတော့အင်ပလန်ကောင်းပါလေ။ကိုလိုချင်တာတွေကိုရမယ့်အချိန်လို့နားလည်ပြီးတော့ကိုယ့်ရဲ့စီးပွားရေးတွေကိုယ့်ရဲ့အလုတ်ကင်တွေကိုယ့်ရဲ့အကျံစီတွေကိုစူးစမ်းအထုတ်တဲ့အချိန်ကာလဖြစ်တယ်။ပြပါခရီးတွေနိုင်ငံခြားခရီးတွေသူတို့ကြောင့်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တယ်။လက်ရှိပိစုံပံမှာလည်းပဲအလုတ်ကင်တွေအဆင်ပြေသလိုအနာဂတ်တော့လည်းပဲချိုးတင်စီမံကိန်းတွေချပြီးတော့အောင်မြင်အောင်လှုပ်ဆောင်နိုင်မဲ့ကံကြမ္မာအနေအထားမျိုးတွေရှိပါတယ်။အဲ့တော့ငယ်ရသူတွေအခြေရဲ့အိမ်တော်ကြီးနဲ့ပတ်သက်တဲ့ကံကြမ္မာဆိုရင်တော့ချစ်သူ၂ယောက်ကြားအိမ်တော်သေး၂ယောက်ကြားမှာအဆင်ပြေခြင်းကံကောင်းခြင်းအတူတကွငွေကြေးဥစ္စာတနာတွေစုဆောင်းရခြင်းတွေကြုံရတတ်ပါတယ်။အဲ့တော့အခြေရဲ့လည်းကောင်းတယ်အိမ်တော်ကြီးလည်းကောင်းတယ်အဓိကတော့စီးပွားရေးငွေကြေးပိစုံပံအတွက်လည်းကောင်းတယ်အနာဂတ်တော့လည်းချိုးတင်စုဆောင်းနိုင်မဲ့အချိန်ကာလလိုနားလည်ပြီးတော့စူးစမ်းအထောက်အပံ့ပါတယ်။ဒါဒီကတော့မှစနေသားသမီးတွေအတွက်အကျိုးပေးတဲ့အကြောင်းအနည်းရောနင်းညိုရောအကျိုးပေးပါတယ်။ဒီတော့ဒါဝါသနာပါတဲ့မိတ်ဆွေတွေနှစ်စား၅ဆုံးတို့၅စား၂ဆုံးတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုစမုစာ၃ခုကတ်လူပူဇော်ပြီးတော့ဆုတောင်းပါ။အញ្ញံအခိုက်ကလေးတွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါ။ဝိဇယနေဒီလိုနေဒီတော